ยุติยานันเนียบ่มามาเวตุเวยอกจาเวมิ้มมาเวโลซ้วยนี่เดอล้วยซวยอมาซวยโกสปี้รอคั่วทุผิดซี้ไปเดวิปัตตนาเตียหาปริณัยเอริยุติยานันเนียบ่มามะสิดาอะสิลุดาลิกวาท้วยเนาะมามะญีญะมุล่ะญีญะเดดาจองกิเลสตายันโนเรนิสสะขันยะเมซวยเนี่ยตะบวะตะตะตะราโลปริณัยนั้นซုံးไม่อยากผิดตับบาเร ဒီဘဝမှာကြုံရတဲ့ရံတော်တွေနှိစ္စခံရတာကမှညာကာအားလေးနဲ့ရှောင်ရှားလို့အနိုင်ရရနိုင်ပေမဲ့ကိလေသာရံတော်တွေနှိစ္စခံရတာကိုပြစ်ထားမယ်ဆိုရင်အာလုံးသောဒုက္ခရမမောသူတော်ကောင်းဒီနိဗ္ဗာန်မပြောပါနဲ့သံသရာတွေမှာတဝဲလင်လင်လေပြည့်ရင်နဲ့လေရဥပ္ပါဟုတ်လားဒါကြောင့်ဘာဝနာထိမြောက်အောင်သွားလိုက်ပြီဆိုတော့ ภาวนากองหมู่นี่ปิゅตัวได้อาการโธปริตะตะจุอ่ะပြောเลยบลูบ่ฮู้กว่าสิ่งนี้จีเนเอาถ้าโธบะโธนะโมอ่ะไม่เปลี่ยนตะดิเลเนี่ยหนีรู้สิงถ้าเตียอัธุฑะปี่สมมาบีโลပြောน่ะจาผู้บาดิหละปริตะเส้นซาวิปัตตนาเนี่ยซ้อนอาโหอัตตะลอกลืนๆเลเนี่ยปี่สมบีโลပြောเองพุทธะสินโนเนี่ยขอได้นิพพานมาบาเนี่ยตั้วจาตั้วจาน่ะเปี่ยวมาตั้วมาถ้าอย่างပြောโลล่ะล่ะ ဦးဇင်းတို့ကဘာဝနာအတိသွားဆိုတာဘာဝနာတရားရဲ့စွမ်းအားဆိုတာပြိဿနိဗ္ဗာန်တခုလေးကိုအာရုံပြုဖို့ပြောတာမဟုတ်ဘူးဟုတ်လားအကျမ်းစာအကျမ်းစာဖြစ်တဲ့အန္တဘာလာကုထုဇဉ်ဘဝကနေကလျာဏဘုထုဇဉ်အစဉ်လေးကိုတစဉ်ပြင်းသွားရင်ဘာဝနာရဲ့စွမ်းအားကစတင်လို့သိနိုင်ပါပြီဟုတ်လားဒါကြောင့်ဝိပဿနာတရားအလုံးအားထုတ်ခဲ့ပါလျင် นั่นนี่ยุคโหมญอมาติฐิเซนกัลยาณพุทธุเซนอเปวินมะยองเวนิพพานลังสะปิอ๋อวิปัตตนาเยสวนอาหะปริตะนิพพานมะยองติโนนิพพานมะยองไหนโนอามะทุดอกูโนเล่ช่อเสียโลดล่ะอุเซนโนพุทธุเซนเนี่ยมาปริตะไม่กังกันอันธะภาณะบามาไม่ติเยพุทธุเซนเนี่ยอะญาญิไม่ใช่หูล่ะอะกุเตียนเวนี่จิมมาล่ะปริตะบะลองวันเหมี่ยวพุทธองเนี่ย လူတော်တော်များများရဲ့အသိဉာဏ်ထဲမှာတရားရဲ့အရသာလေးတွေခိုးမလာဘူးလားခိုးလာတယ်ပြိတ္တိအဲ့ဒီတရားရဲ့အရသာခိုးလာပြီဆိုတဲ့လူတော်တော်များများအန္တဘာလပုတ္တုဇဉ်ဆိုတဲ့အန္တဆိုတာကအကံဘာလဆိုတာကအမိုက်လူမိုက်မိုက်ကံကံပုတ္တုဇဉ်ဘဝကတော့လွတ်မသွားဘူးလားသွားပါတယ်လွတ်သွားတယ်အဲ့ဒါတရားရဲ့ဂုဏ်ကြီးစုပဲဟုတ်လားနာကြတဲ့တရားကိုရှုပ်ွားတဲ့အစဉ်လုံးများရအောင်သွားနိုင်ခဲ့ကြမယ်ဆိုရင
ုံမြင်သိတဲ့ဘာတဲ့ဘာကိုမြင်နာနဲ့ရုပ်ကိုမြင်သွားပြီဟာဒါကရုပ်ပဲဒါကနာမည်အမလီတကယ်တော့ငါတို့ကငါတွေသူတွေယောက်ျားတွေမိန်းမတွေခြေတွေလက်တွေခေါင်းတွေနဲ့ရှောက်ပြောနေတာတကယ်ရှိတာကရုပ်နဲ့နာမလားလို့သိလိုက်တော့ကိုယ့်ကိုယ်ကိုတော့ရည်စရာကြီးဖြစ်မသွားဘူးလားဟုတ်ပါဘူးနာနေရုပ်ပဲလို့မြင်သွားတဲ့အခါကျတော့ဒီရုပ်တရားနာတရားပေါ်မှာငါမရှိကြငါလုံနေတယ်ငါသူယောက်ျားမိန်းမဆိုတဲ့အစွဲကြီးကွာမလားရှိမလားကွာသွားတာပေါ့ဟုတ်လားဒါကြောင့်အမဒိဋ္ဌိစင်ဆိုတာအဲ့ဒီဒိဋ္ဌိစင်သွားရင်ဘာအစင်ရောက်သွားလဲကလျာဏပုထုစင်ဟုတ်လားကလျာဏပုထုစင်အစင်ကြီးရောက်သွားပြီဆိုရင်ကဲဦးဇင်းတို့လူဖြစ်ရတာတန်ဖိုးကစတင်တော့အကျိုးမရှိဘူးလားရှိပါတယ်အနာဘာလာပုရုဇေဗိုက်ကံကံဘဝကြီးနဲ့တရားမယ်ဆိုရင်ကဲပြိဿလူဖြစ်ရတာနိဗ္ဗာန်မပြောနဲ့အပင်လေးပါးသရားပေါက်သွားဖို့ရန်အတွက်ရိခာနာစုတာနဲ့တော့မတူဘူးလားဟေးဒါကြောင့်ပြိဿရေအမြဆုံးမြတ်တဲ့ဘဝနာတရားပါနေကြူတယ်လေနှစ်ပြသောတန်လျေလက်မဆွေကံပြီးတော့ဟောဒီလောဘဒေါသမောဟမာနာကိလေသာယံလူတွေကိုတစ်ချက်ချင်းတစ်ချက်ချင်းနဲ့ပြတ်အောင်ခုတ်ထွင်ရှင်းလင်းလိုက်ရင်ရှင်းသွားတယ်လင်းသွားတယ်ခေါ်ရင်စိတ်အစင်မှာပြိဋ္ဌာန်ရေခိုအောင်လာတာကနိဗ္ဗာန်ချမ်းသာနိဗ္ဗာန်ပြီဟုတ်လားစောစောကဥပမာလိုပဲရှင်ကုံမရတော့မော်တော်ကားကောင်းကောင်းစီးတယ်ဝတ်ကောင်းဇာလံဝတ်တယ်လက်ကြီးမှာတွေ့ကြုံလာတဲ့ရန်သူတွေကိုအနိုင်တိုက်ခိုက်နိုင်ဖို့ရန်အတွက်ကာယအားလည်းပြည့်စုံတဲ့ဉာဏ်စွာအားကလည်းပဲရှောင်နိုင်တယ်ဆိုရင်ပြိဋ္ဌာန်ရေရှေ့ဆက်မောင်းလိုက်တော့ဘယ်ကိုရောက်မလဲရွှေတကုံမောင်းတာလေနေမှာမသွားနဲ့ဟုတ်လားရွှေတကုံဘုရားရောက်ပြီဆိုတော့ပြိဿန်ရွှေတကုံကိုရောက်သွားကလေးကအေးချမ်းတဲ့နေရာလားပူလောင်တဲ့နေရာအေးချမ်းနေရာပါအေးချမ်းတဲ့နေရာဒီတိုင်းပဲပေါ့ဟုတ်လား
Tāna gāmu le pīmē zolo dīna gāmu le gāne pīti pīno māsā. Mīmī shūpātāle yodhiyā nāniyā vāma mālāyde bhāvanā gāmu le gāne pīsāne sōyēn. Lōvā dōtā mūhābāna kīlē tāyā nūrī tāpṣī tāpṣīne hūrliyo tāle akhā. Pridāyī pōlā rāgā nībhān chāntāre nībhān chāntā mayādīyē nāma. Hori bhavāgā tvādvāyā pridāyī abbe dhukati bhavā mayāvyā bhū sōyēne. Eri dūrā gāma mayāvyā rātām bhū mamyē mūlā. Tāyā, tākē vāmyāv nāyīne asēn sūrā pridāyī pēyāvā yāma. Bhāvanā yāvā yāma. Hālā, tāna līne yatālā yāvā. Tāyā, Tāda vāna lōmya vyāo dhūrālālō dhūmīdhi dhūrālō abhāudhūdhī Tāda yāna nebhya bhavu pīlu sūcā vyadāna dhīvudhā bodhāyengo Apīlu sāyajā pīsī dhākā sīvē Tīnā mādā vābhyasadhi athengīne Śvējī mākvā tīnā dhīvudhā vyadāsāgo vībhūdhīyā jūpā kīnsēm vokhāsīlēyā Bhāvanā kathā-kathā-nodhāvādhā-bhāvanā vipadhanā-bhāvanā-lokkhore Nabhyā-nodhā-laya-lamā-svaya-gāyā-gōlaya Dīvā-mīvā-sattā-bhyā-nyīyā-mā-mya-nikmā-dho Dōmī-dī-dūrā-gā-bhāvanā-dhī Kisāndhū-bhāsanā-sūk-lūyā-pyū-yue Kāṁsvā-mā-dvī-dvāyā-mā-bhāvī-dhā-dhī เกมเรไดตะเกวามยอมไหนหมดอเส้นโซดาทีหลอลีเนี่ยเขียนแน่ลูกยาบ่ล่ะงาโหนี่ทานะก้องหมดยามมาสวนดินันจองสิปิสิลีบานี่เนี่ยลูกแกปีบาบีขอริมาเมษาพญาศีนอเมขอจาแกเดเตียธรรมไปโหเลยเปลอกะลูดาลีเนี่ยณะลงตามาอียะมูยะอองงาโหลูดังแกปีบาบี ငါတို့ရလိုက်တဲ့ဟောဒီဒါနာကောင်းမှုလေးကတကယ်ဝမ်းမြောက်ရပေမဲ့တကယ်ဝမ်းမြောက်တဲ့အစ်မရောက်သေးပါလားဒီနာကောင်းမှုငါတို့ဖြည့်ခြင်းရဥမ္မာလို့ချက်ချင်းတတိပေးသွားပါဟုတ်လားဒီနာကောင်းမှုပြည့်စုံတဲ့ငါတို့ရဲ့တောင်းတလေးမှာဘာမာယာအုံးမလဲဟောဒီယုတ်တရားတန်တရားပေါ်မှာငါမဟုတ်သူမို့တာကိုငါလုတ်သူလို့နေတဲ့အစွဲကြီးတွေကွာဖို့ အဲ့ဒီအစွဲကွာပြီးတဲ့တခြင်းအညီတန်နိဗ္ဗာန်ကိုမြတ်မောပြုနိုင်မှုရန်ယုတ်တရားတန်တရားရဲ့အမှန်မှဆွမ်းနိုင်တဲ့ဝိပဿနာနိလန်းနေတဲ့ရှုမှတ်ပွားများအားထုတ်ဖို့လိုပါသေးတယ်။ဤဘဝနာတရားရဲ့ချမ်းသာတွေတကယ်ခံစားခွင့်ရတော့မယ်ဆိုရင်တော့ငါတို့ဒီလူဘဝတွေကထွက်ခွာသွားတဲ့အချိန်နိဗ္ဗာန်မရောက်သေးရင်တော့မှအပင်လေးပါးတော့ဝေးသွားပြီးရဲ့နော် มิมิยะနိုင်တဲ့အခွင့်အရေးကောင်းဤအတွက်ရအောင်ယူလို့တကယ်ဝမ်းမြောက်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုပါတယ်ဟုတ်လားမြတ်စွာဘုရားကဝမ်းမြောက်ခြင်းဆိုတဲ့အရာကိုပြိဿဖေအထီသွားဖို့မိန့်လိုက်တယ်ဘာဝနာအားထုတ်တဲ့အထီသွားပါတယ်ဟုတ်လားဣဒံဘောဓတိပိစ္ဆံဘောဓတိကတဗောညောဥပယသဘောဓတိ သောမောတတိသောဗမောတတိဒိဋ္ဌဝါကမ္မဝိသုဒ္ဓိပတ္တနောဒေဃဝေပရိသလေးပါးချက်သားချက်သမိတောကတ္တဘုံညောဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုလို့ခေါ်တဲ့ကောင်းမှုသုံးပါးကိုညီညွတ်စွာပြုပြီးသွားတဲ့သူတော်ကောင်းသည်ပြိဿိဒါနာကောင်းမှုလေးတစ်ခုလည်းဟောရလားဣဒါပြိဿောပံလောကဤလူ့ဘဝမှာလည်းပဲ မောတတိငါလူပြည့်ရတာဖြင့်တန်ဖိုးရှိလိုက်တာလူ့ဘဝကြီးမှာရအောင်ယူနိုင်တဲ့ဌာနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေငါရသွားပြီလို့ခေါ်ရမှာတရားစင်ပါလေဝမ်းမြောက်ဝမ်းသာတွေ့ရင်တွေ့ရင်ဖြစ်နေရပါလေဟုတ်လားဘာနဲ့ဥပမာပြလိုက်လေဆိုတော့ပန်းမျိုးစုံပွင့်နေတယ်ပန်းကြီးကြီးရဲ့အလယ်မှာရက်နေတဲ့ဥယျာဉ်ပူကြီးပြိတိုင်း ဒီပန်းတွေဟာဒီကနေ့ကြမှာမိုးဘောကကြွင့်လာတာလားစိုက်ခရရတာစိုက်ခရရတာပန်းကြီးရဲ့လေမှာမျိုးစင်းလေးချပီးပြီးတဲ့အချိန်ကလေးကရေနောင်လေးရတဲ့ပေါင်းရှင်လေးရတဲ့ဓမ္မီဩဇာမြောင်များစွာကြွေခဲ့ရတယ်။
ကျင်းတဲ့တရားနဲ့မှာပန်းနေပွင့်လာပြီဆိုတဲ့အခါမှာပန်းကြီးရဲ့အလေကိုရက်နေတဲ့ဥယျာဉ်ကြီးရဲ့အပြုံတွေကြက်တွေစီလိုက်တာမိမိရဲ့ခြေစုံနာကြီးလိုက်ပြန်တော့လေကြက်တွေစီလာတဲ့ပန်းဝင်လာလာတွေမြင်နေရတယ်မိမိရဲ့အဝေးကိုမျောကြီးလိုက်ပြန်တော့လေပဲရှုမဆုံးတဲ့ပန်းကြီးကိုမြင်တွေ့နေရပါတယ်။ကိုယ့်ရဲ့စွမ်းအားဒီအတွက်အဲ့ဒီပန်းဥယျာဉ်ပြိတ္တဝမ်းမြောက်လို့လားဝမ်းနေလားမြောက်ပါဘူးဒီတိုင်းပဲဟုတ်လားဟောဒီလောကကြီးထဲမှာလူဖြစ်ရတဲ့အချိန်လေးမှာဘုရားရှင်ကတော်များဟောကြားလိုက်တဲ့ဒီတရားလေးအတိုင်းပါပဲအာလောကဒုထာရမဘောဂုဏကောင်းဒီဒါနာကုသိုလ်နဲ့ရအောင်ပြုလို့သီလကုသိုလ်နဲ့ရအောင်ကျင့်သုံးဘာဝနာတရားလေးရအောင်ပွားများလို့နိုင်ခဲ့ပြီဆိုရင် ဒီဥယျာဉ်ကြီးလည်းမှာရည်နေတဲ့ဥယျာဉ်မှုကြီးတယောက်လိုပါပဲ။ကောင်းမှုမျိုးတွေကိုစိုက်ပျိုးကြည့်ချခဲ့တဲ့အတွက်ကြောင့်ဌာနသီလဘာဝနာပန်းပေါင်းစုံဝေဝေဆဆဖွင့်နေတယ်။အဲဒီကောင်းမှုရှင်ဖြစ်တဲ့သူတော်ကောင်းကြီးဒီလည်းအနည်းဆုံးပန်းတဲ့တို့တဲ့ဒီဘဝအတွက်တွေးလိုက်ရင်ရောပြိတ္တိဝမ်းမြောက်ဘူးလား။မြောက်ပါဗျာ။ဘုံမမြင်ရတဲ့အနာဂတ်ဘဝအဝေးကပန်းတွေကိုမြင်ရတော့က
ဘာဝနာကောမှုကုသိုလ်မျိုးစေတယ်လေခွန်ကြီးရုတ်တရားတန်တရားမှာရှုပွားလို့ပြီးပါတဲ့အဲ့ဒါဆိုရင်တော့ပြိတ္တိဣဒာပြိဇောဘလောကဣလူဘဝမှာလေမောဒတိဝံမြောဝန္တာဖြစ်ရပါပေ၏ပိဿာဓမ္မလောကနောဘဝမှာလေပဲမောဒတိဝံမြောဝန္တာဖြစ်ရပါပေ၏ သောဘဝတော်ဒီဘဝနဲ့နောက်ဘဝနှမျိုးလုံးဝမြောက်ဝမ်းသာဖြစ်ရတဲ့သူတော်ကောင်းသည်အတ္တနောမိမိဤဝိသုဒ္ဓတန်ရှင်စင်ကြွေနေသောကာမပြုပြီးသွားတဲ့အဲ့ဒီဒါနာသီလဘာဝနာဆိုတဲ့ကောင်းမှုကုသိုလ်ကံဒီကောင်းဒေသဝါတွေးလိုက်တယ်မှာမြင်အောင်လာလို့တွေးတိုင်းတွေးတိုင်းမောဒတိဝမ်းမြောက်ဝမ်းသာဖြစ်ရပါပေ၏ ပါမောတတိအထုတော်ပြများတကယ်ဝမ်းမြောက်၍တကယ်ပင်ဝမ်းမြောက်ဝတ်သာဖြစ်ရပါပေ၏ဤသို့ဘဂဝါဘုန်းတော်ကြောင့်မသခင်ဘုရားရှင်ကိုရောမြတ်ကြီးသည်သောသာကရုဏာရှိသောမေတ္တာအဖြင့်မေးကြားတော်မူခဲ့ပါပေသတည်း ဣဒံမောဒတိနိမန္တမဒေသနာသတ္တစေတဝန္တိဝိဟာရဏံမဟာဓမ္မိကဥပါသကံအာရမ္ဘဂတိတိဣဒံမောဒတိနိမန္တမဒေသနာဣဒံမောဒတိသောအစချိန်သောကာလတော်မြတ်ဖြင့်တန်စားဆရာသောဣတရားဒေသနာတော်မြတ်ကိုသဒ္ဒလူနာတို့ဤဆရာဖြစ်တော်မူသောသမီးယုဖျားရှင်ကိုရောမြတ်ကြီးသည် သာဝတိယသာဝတိပြိနိုင်အာနာတာပိဏိကသနာတပိဏ္ဍတိအာရမေယျပြေသောဝန္တလုံးဝိနေရောပြောမွေမွေအားဖြစ်သောဇေတဝန္နိဇေတောယောင်မောသတိကြောင့်၌ဝိဟာရံတော်သတင်းသုံးဆံပြောတော်မူစဉ်မဟာဓမ္မိကဥပါသကမဟာဓမ္မိကအမိယပါတဲ့ဥပါသကကြီးကိုအာရမအကြောင်းပြု၍ ကတိတိကရုဏာရှိသောမေတ္တာအဖြင့်မေးကြားတော်မူခဲ့ပါပေသတည်း။သာနာသီလဘဝနာကောင်းမှုသုံးများစုံညီမှသာလျင်တကယ်ဝမ်းမြောက်နိုင်တဲ့သူတော်စေဘဝကိုရောက်ပါれဆိုတဲ့ဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူလိုက်တဲ့ဣတိယဒေသနာတော်မြတ်ကို သောနာကဒုနသဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးတတ်တော်ထင်ရှားရှိစဉ်ကာလဒုက္ခပိဋကဤဒီတရားပေတော်ကဟောခဲ့တာပါလေရှင်တော်မြတ်ဘုရားတတ်တော်ထင်ရှားရှိစဉ်ကာလဒုက္ခအနာတဘိသတိကြီးသောလိုလိုတန်းတဲ့ဇေတောရွှေကြောင်းတော်ကြီးရဲ့အပေါ်မှာချမ်းသာသာတဲ့သတင်းဆုံးလို့ဆန်တော်မူတဲ့အချိန်နဲ့
เอตังโหติญูกามหาธัมมิกาอมีย่ะเดอุปาทกาญีโกอจังปุโลขอจาโดมูเกเดเตยาโดบาเมสิมาโกยิเสียโลยิอุบายเตยาขอยะปะตุยะอุบายเนเตยาเยอุบายมาฮะล่ะชินโนเมเมยะมานามิกาอุปาทกาญีโกอจังปุโลขอรินเตยาโกขอจาโดมูเกบาเดเด มหาธัมมิกาဆိုတဲ့ကပြိဿယအကြီးကြီးပဲဖြစ်ပေါ်လာ။အေးဘာကြောင့်အကြီးကြီးဖြစ်သွားရတာလဲဆိုရင်အဲ့ဒီခေတ္တကသာဝတိမြို့မှာဓမ္မိကဥပါဒကဘောင်က900လောက်ရှိတယ်။ဘယ်လောက်ရှိလဲ?900။ဓမ္မိကဥပါဒက900ခေါင်းဆောင်ရဲ့နောက်မှာလဲတပည့်က900900ရှိတော့ဓမ္မိက900ပေါ်မှာအများကြီးဖြစ်သွား။သို့တော်ပြိဿယအဲ့ဒီဓမ္မိကဥပါဒက900နဲ့မှာတော့ အခုပြောတဲ့မဟာဓမ္မိကဥပါဒကကြီးသည်အကြီးဆုံးဖြစ်တဲ့အတွက်ကြောင့်ရှိကဝိသေသတခုပါလာတဲ့မဟာဓမ္မိကဥပါဒကဟုတ်လားမဟာဓမ္မိကဥပါဒကကြီးဥပါဒကကြီးခွန်ကြီးတွေနဲ့ညီညွတ်စွာနေထိုင်ပြောဆိုလို့လာလိုက်တာရှင်တော်မြတ်ဘုရားရဲ့ကျောင်းတော်သားမှာဘုရားရဲ့တရားကြီးသံဃအရေးကိုမိခွန်ရင်းနဲ့တဲ့ ငြိမ်းချမ်းတဲ့မိသားစုဘဝကိုတည်ဆောက်လို့ဒါလိုက်တာသာသမီကလည်းဘယ်လောက်ရှိလဲဆိုရင်ပြိဿသား9ယောက်သမီး9ယောက်မနေရောက်လဲ9ယောက်အရေးအတွက်ပေါင်းလိုက်တော့9ယောက်မများဘူးလားမများပါဘူးဒီခေတ်ထဲမှာအဲ့လောက်သာသမီ20ယောက်မွေးတယ်တခုချပိုးလေးတွေမနေရောက်တော့ပါဘူးမပါတယ်ဘူးလားအေးပြိဿ ဒီခေတ်မှာပါတာများအဲ့ဒီဓမ္မိကဥပါဒကကြီးလို့ခေတ်ကမရှိဘူးဟုတ်လားအားကြောင့်မရှိတာနဲ့သိတယ်မေးမြန်ဘူးဟုတ်လားအရှင်မယားဟောတာကိုတပည့်တော်တို့မှာဒူးလေးတုံပြီးတော့နာနေရတာညောင်းရတဲ့အတဲအရှင်မယားကပြန်ပြန်ပြီးတော့မမေးပါနဲ့ဖရာအချင်းချင်းနေမလုပ်ပါနဲ့ဟုတ်လားဆိုတော့မစိုးဘူးဒုပရိသတ်ပြုံးတော့ပြုံးပြတယ်မယ်ခက်တိပြီးပါလေခုတော့လူကြားတဲ့ဘုရားကိုဖြည့်ခြင်းပါတယ်တိပိသားပါဘောလား အရှင်တို့အပြည့်မြတ်မဟာတော်တိကုမသိဘူးဟုတ်လားဟမ်မဟာဓမ္မိကဥပါဒကကြီးမှာသာသမိပနေအောင်ရှိတယ်14ယောက်14ယောက်ရှိရင်ဟောဒီမဟာဓမ္မိကဥပါဒကကြီးရဲ့သာသမိလေး14ယောက်ပြိဿယတယောက်မှလူဆိုးမပါကြပါဘူးတဲ့ဘာကြောင့်မပါလာလဲဆိုရင်အဖေဖြစ်တဲ့ဓမ္မိကဥပါဒကရဲ့လမ်းစဉ်ကိုလိုက်လို့ပါဘုသူလမ်းစဉ်လိုက်လို့ အဖေကပြိဿယဥပါဒကငားရတယ်မှာတော့အကြီးအမှုဖြစ်တဲ့ဥပါဒကကြီးဆိုတော့သူ့ရဲ့ကိုကျင်တရားဟာပြိဿစဉ်းစားစရာလိုသလားလိုပါဘူးသူ့လက်ချားမှာတီးနေတဲ့ဌာနကုသိုလ်တွေဟာစဉ်းစားစရာလိုသလားလိုပါဘူးသူ့ရုပ်တရားနာတရားကိုရှုပ်ပွားနေတဲ့ဘာဝနာကုသိုလ်ဟာစဉ်းစားစရာလိုသလားလိုပါဘူးလိုဘူးရှင်တော်မြတ်ဘုရားရဲ့အရေးအောင်မှာခိုးပြီးတော့တရားဓမ္မတွေနာကြာ ရှင်တော်မြတ်ဘုရားနဲ့ဓမ္မသံဃာတော်အရှင်မြတ်တွေကိုနေ့စဉ်နေ့စဉ်ပြည့်စုံနေပါနဲ့ထောက်ခံလူရရင်ဝေယဝိဇ္ဇာကောင်းမှုတွေနဲ့ပြုပြတဲ့သီလကောင်းမှုတွေနဲ့ကျင့်သုံးပြတဲ့ယုတ်တရားတရားကိုလည်းဝိပဿနာတရားတွေနဲ့ရှုမှတ်ပွားများလို့နေလိုက်တာအဘိဖြစ်တယ်မှာဓမ္မိကဥပါဒကကြီးကလည်းဥပါဒကကိုယ်တည်းပြည့်စုံသလို ဝိဒာရဲ့သာသမီ14ယောက်ကိုလည်းဒီအတိုင်းပဲကြင့်ကြံဖို့ဆုံးမလို့ပေးထားလိုက်တာသာသမီ14ယောက်ကလည်းပြိဿယအဖြစ်နန်းစဉ်အတိုင်းတသွေမတင်းလိုက်တာကျင့်သုံးကြတာဟောမြောက်ဆရာမကောင်းဘူးလားဟုတ်ပါဘူးဒီကပြိဿယကျွတ်ဘုရားဘာသာတွေမှာပြင်စရာတစ်ခုကအဲ့ဒါပဲဟုတ်လားအဲ့ဒါကဘုရားဘာသာတွေအာနေချက်တစ်ခုအဲ့ဒါသင်္ချာချာတွေ့ရတယ်ဒါလဲဆိုရင် ကိုကတော့ပြုကြတဲ့တရားကြီးတွေတက္ကမကြီးတွေများပါတယ်ဟုတ်လားမိမိကတော့ဒါနသီလဘာဝနာကောင်းမှုတွေပြုကြပါတယ်သာသမီတွေကိုဆွေးမခွန်နိုင်သည်လို့စင်ရတဲ့အကြောင်းကြီးကြားရတာလည်းများလာပါပြီတချို့ကြတော့မိဘကလည်းပြိဿယသာသမီမြောင်များစွာသာမွေးထားတာအဖေအမေကလည်းတနေ့တနေ့ခုနကပြောသူအဖေကလည်းအချိန်နဲ့တပိတ်ဆိုင်သောဘလုံးပွဲဆောင် တပိတ်တစ်ခုဟိုဘက်ကရက်ဒီဘက်ကရက်နဲ့အချင်းကုန်နေတဲ့အဖေမျိုးရောမရှိဘူးလားအမေကလည်းပြိဿမိုးမလီလေးကိုထမင်းအတက်မွေကိုထမင်းပစ္စောင်းနဲ့နံပါတ်ပတ်ရှာဘာအလုံးမလုံးတစ်ချေလီနုဒီနှလုံးသုံးလုံးနဲ့ပဲအချင်းကုန်နေတော့အနီးမှာအတုခိုးစရာအဖေနဲ့အမေကအကောင်းနေရှိတာအဆိုးနေရှိတာဆိုးရယ်ဘယ်လိုမွေးလာတဲ့သားသမီးကဖယ်ထဲပါဆိုးရယ်ပါ
the mini riga a beachia, daily may dali riga a beachia, daily may the mini riga and the long long away saka may dali riga, the long away saka ne aka, a go long long while I dab piavo vechamaro. Hodama, please say that no, a pea me nan yong chamua, imagina. Hoi mama, damiga uba dabai, tadami salia with abi me. Mimi, Jizzy, Lungan, Ega, Pia, the other guy, E. Oma, Tana, Nev, Yotila, Nev, Yobana, Diane, Yore, Akajado, Tata Mili, Ega, Neve, a pit, Nazia, die, Tana, Nev, Yore, Dila, Nev, Yore, Bawana, Diane, Yore, you know, Pana, Diane, E. Oma, Sina, Tata Mi, Kaza, Quin, Pita, Timiba, Yazosi, Chanda, Yada, Bobula. เออตาตะมีนี่นี่ซูลาไปได้ไอ้อาการจําบาเนี่ยเปรงก็มามวยได้พ่อนี่พ่อมวยพ่อมตาของขอซ้อมมาบ่พ่อมตะมีของขอซ้อมมาบ่ฮอดล่ะหลูอยู่อีสินเสกก็เนี่ยเวทาได้ตาตะมีก็เลยมะเน่တော့ฮอดล่ะจุดบ่ฮอดล่ะเอ๊ะไอ้โหลเป็นดาไปโหลตาတော့ตะมีตัวอะไรเลยมะเน่တော့เอ้อเดี๋ยวเดี๋ยวบ่พูดนี่กูมวยทาน่ะเว้ยอโจเนี่ยอาจารย์เนี่ยเดี๋ยวซ้อมมาบ่ซะอมลีพ่อมโนสึกามานาท่องนี่ตะบี้โหลเนี่ยพ่อนี่เนี่ยกะ
ော့ပရိသတ်ရေမိဘတွေကလည်းပြင်းပါသာသမီတွေကလည်းမိဘရဲ့နှမ်းကြောင်းပေါ်မှာလိုက်ဖို့မလိုအပ်ဘူးလားလိုအပ်ပါလေဟုတ်လားဒါကတော့ဦးဇင်းတို့တရားကသိပြီးတော့ပွေသွားမှဆုံးလို့ဟုတ်လားဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုရမှလည်းပဲမိဘကခိုက်ချကောင်းမှုလိုအပ်သလိုပါပဲလူမွေးလောကနဲ့လူမျိုးပေါ်မှာဘာသာပေါ်မှာတန်ဖိုးထားတတ်တဲ့အခြေအနေကြတော့ရောမိဘမှာတန်အောင်မရှိဘူးလားရှိတယ်အမျိုးကုန်ဘာသာကုန်သာသနာကုန်စောင့်ရှောက်ထိမ့်သိမ့်တတ်ဖို့ရန်အတွက်လည်းပဲမိဘနှစ်ပါးကရှိကနေလုပ်ရမှာသာသမီကနားထောင်မှာပေါ့ဟုတ်လားအဲ့တော့ပြိတ္တိုက်အခုခဘတ်ဒီမှာရောက်သွားတဲ့ကလေးတွေတချို့လည်းပဲနိုင်ငံသားစိတ်ပေါက်သွားပြီအမေရိကန်မှာရောက်နေတဲ့တချို့ကလေးတွေဟာခဘတ်စိတ်ပေါက်သွားတဲ့အခါကျတော့ပရိသတ်ရဲ့စကားရရင်ပြောရရင်သူတို့နိုင်ငံမှာကအသက်ပြည့်သွားလို့ရည်စားထားရင်မိဘကလည်းကန့်ကွက်ခွင့်မရှိဘူး။ကဲဒီမှာကိုသမီးရည်စားတဲ့တွင်လည်းခင်ဗျားတို့အဖေဒီမေတွေဘယ်လိုနေမလဲ။ဆွဲထုံးမှာပေါ့ဟုတ်တယ်မလား။ခိုးနိုင်ငံမှာဆွဲထုံးကြည့်မလားပရိသတ်ချက်ချင်းဥပဒေရလာပြီးရင်းရဖမ်းမှာသူအသက်20ပြည့်နေပြီမိမမပြောပဲမရှိသူကလူခွင့်ရရှိတယ်ဆိုတော့ကဲပရိသတ်အဲ့ဒီအိုက်ကသူ့နိုင်ငံနဲ့သူတို့ဟုတ်တာပေါ့ဗုဒ္ဓဘာသာမိဘနှစ်ပါးနေမွေးဖွားသွားတဲ့သာသမီဆိုမိဘတွေမှာရင်ထဲမှာခံစားနိုင်မှာမခံစားနဲ့အဲ့ဒီလိုပေါ့ပြောင်းလဲလာနေတဲ့စိတ်ဓာတ်တွေကအစားမိဘနှစ်ပါးကကြိုတင်ပြီးတော့ပြင်ဆင်ပေးဖို့မလိုအပ်ဘူးလိုအပ်တယ်အမေရိကပြည်ကလည်းမိကောင်းပါခင်ဒီပိသားရဖို့လိုပါပြီသားသမီးတွေကလည်းသားကောင်းယရဏသမီးလိမ့်ပါလေးတွေဖြစ်ဖို့လိုပါပြီဟုတ်လားဒီတော့အမေပြည်ကြီးပဲလည်းအပြစ်မပြောနဲ့သားသမီးကြီးပဲလည်းအပြစ်မပြောနဲ့ဒီနှစ်ခုကြားမှာဟာမကောင်းအမေကအကောင်းလေးတွေနဲ့စိတ်ထားရင်မကောင်းဘူးလားအဲပရိသတ်ကွဲနေတဲ့အရာလေးတွေကိုမြန်မြန်ကတ်အောင်ဆင်ကော်လေးနဲ့ကတ်တော့ဆွဲမသွားဘူးလားဒီတဲ့ကောင်းတာရှိနေဒီတဲ့ကောင်းတာရှာရမှာပေါ့ဟုတ်လားဒီတော့မိဘနဲ့သားသမီးကြမှာဟာနေတာလေးတွေပြင်လိုက်ရင်ဆင်ပြေမသွားဘူးလားပြင်သွားတယ်ဒါကဦးဇင်းတို့စကားဆက်တော့အဲ့ဒါကြောင့်တရားရှိတယ်ပြောတာတော်ပါပြီဟုတ်လားဒီတော့မဟာဓမ္မိကဥပဒကရဲ့သားသမီး14ယောက်ဒီလူနေမှာလူရင်ကြီးလေးတွေဖြစ်နေတယ်လားလူမိုက်လေးတွေဖြစ်နေတယ်အဘိယလမ်းကြောင်းအတတသွေမတိတ်လိုက်တာကျင်သုံးလို့သွားလိုက်တာဖယားအစောမတရားအစောမသံဃာဆုံးမအောင်မှရှိကြတယ်ဟောဒီသာသမီတွေနဲ့လိမ္မာလိုက်တာတဲ့လိမ္မာလည်းဟောဒီပြောရွှေစရာကောင်းတဲ့မိသားစုရဲ့ဘဝမှာသင်္ခါရသဘောတရားအတိုင်းအနိစ္စသဘောတရားအတိုင်းပါပဲဒီနေ့ကြတော့မဟာဓမ္မိကဥပဒကကြီးအိယာလည်းလေပြီတဲ့ယောဂတခုနဲ့အိယာနဲ့ဘုံဘုံလေးသွားတဲ့အခါမှာမာနမိကဥပဒနာသဒ္ဓါတရားအားကတော့မကြဘူးရုပ်တရားကအားကြမသွားဘူးလားသဒ္ဓါတရားတွေထပ်သာမင်းထပ်သာရတော့လည်းပဲရုပ်တရားကစိတ်သွားတဲ့ကိုမပါတဲ့အခါကျတော့မိမိအိမ်ရှိကလမ်းပေါ်မှာတရားဝဲကျင့်ပါနေတာတောင်မှပရိသတ်အလင်းမှထိုင်ပြီးတော့နာနိုင်စွာမရှိတဲ့ပုဂ္ဂိုလ်တွေအရက်ထဲမှာမရှိနိုင်ဘူးလားဒီတော့သဒ္ဓါတော့မရှိဘူးလားအဲ့ဒီသဒ္ဓါပရိသတ်ခန္ဓာမလိုက်နိုင်အကောင့်ထင်ခေါ်လို့ရပါမလားအေးဒီတိုင်းပဲမာနမိကဥပဒကကြီးဘုရားတရားသံဃာရဲ့ရည်အောင်မှမိမိရင်တဲ့ယုံကြည်မှုသဒ္ဓါကတော့အကောင့်ပါရင်
ရှင်တော်မြတ်ဘုရားရဲ့ကျောင်းတော်သားကိုသွားပြီးတော့တရားနဲ့မနာနိုင်တော့ပါဘူး။ဝိယဝိဇ္ဇာကောင်းမှုလည်းမပြုနိုင်တော့ပါဘူး။စွမ်းသင်္ကြန်ကြောင့်ဖြစ်ပစ္စည်းလေးပါးနေနေပဲကိုယ်တိုင်ကိုယ်ကြမကန့်နိုင်တော့ပါဘူး။တဲ့ပြိတ္တယသံဝေကယူဖို့ကောင်းလိုက်တာ။ဟုတ်လား။တရားတရားအားကောင်းနေပြီ။အဲ့ဒီလိုအိယာနဲ့၄တဲ့ယောဂယန်နေပြီ။ခံစားချက်ကတတ်တာနေမှာမလား။ဒီတန်းကြောင့်ဒုပ္ပ
တရားကိုနည်းနည်းကြာကြာရွံ့ရွံ့သေးသေးနဲ့နာနေတဲ့အချိန်
ပရိသတ်ရေတာဝန်ရေစာတုမာရေတာဝန်ရေနာယာမဒုတိတာနေမန္တရတိပရဏိမေနဝသဝတိလိုခေါ်တဲ့နတ်ပြေချောက်တတ်ကနတ်သမီးတွေလည်းဟိုဘက်ဒီဘက်အပြိုင်ကျဲလို့ပြာလောင်းခက်လို့ရှုပ်ရှက်ခန့်နေရတယ်။နတ်ပြေချောက်တတ်ကနတ်သမီးတွေလည်းမငြိမ်းရဘူးတဲ့။ဘာဖြစ်နေရလဲဆိုရင်ပရိသတ်ရေရှာကြတာအမလီနတ်သားလည်းရှာလိုက်တာဟဲ့တယောက်900ခွဲတာခွဲတာတော့မှအခုတို့မလောက်ဘူး လူပြည်ကြည့်ကြပါဦးဘသူများသိပြီနတ်သားဖြစ်မလဲဆိုနတ်သမီးတွေအောက်ကိုကြည့်နတ်သားရှာကြတာဟုတ်လားရှာလိုက်တော့ပရိသတ်ရေဘသူသွားတွေ့တယ်ဆိုတော့စက်ငယ်စက်ငယ်ဖြစ်နေတဲ့ဓမ္မိကဥပဒကတရားနာပြီးရေတည်တော့မှသိရင်နတ်သားဖြစ်မှာဆိုအကုန်လုံးနတ်တွေကသိပြီတော့ဟာတွေ့ပြီအောင်မေလေသာဟုတ်တယ်ရောကမှာဓမ္မိကဥပဒကကြီးဒီကနေ့ပဲနတ်တို့ပြေကိုရောက်လာတော့မှနတ်တွေကတခါနဲ့နတ်ပြည်ကနေကြည့်လ
ဒီမှာနာနေတာကတရားနာနေတာဘာနာနေတာလဲနာနာတော့ရှင်မြတ်တဲ့ယုံမှန်နေတဲ့မာရတိပဏ္ဏတရားကိုနာနေတဲ့အချိန် နတ်ပြည်က လက်သမီးတွေတဲ့ကြိုက်လိုက်တာဟာမဆောင်နိုင်အောင်ကိုကြိုက်တာ မဖြစ်ဘူးဟိ ဟိုကောင်မတွေမသိခင်တို့အရင်သွားကြုံညာဝင်မယ်ဆိုတခါလေနေရထားချက်စင်းနဲ့သူ့နှစ်ပြေကိုနှစ်ပြေဆိုင်လာတဲ့တာပြိဿဆိုင်မဲ့ဆိုင်တော့နေဓမ္မိကဥပဒကရဲ့အိမ်ကောင်းနေရမှာအကုန်လုံးဆုံးနေဟုတ်လားတခါလေပြိဿဘောတော်ဘီကလေတယောက်မှမသာဟုတ်လားမခေါင်းရင်းဆိုင်ပြီးတော့ဘာများလုပ်ကြတယ်လဲအောင်းနေဒီမှာတရားနာနေတာပဲနတ်သမီးပဲခဏလေးစောင့်မှလာမစောင့်နိုင်ဘူးဒီဘက်ကတရားနာနေတယ်ဆိုရင်ဟို
ลูกเมียมามีอู้เนี่ยดูแลลูกขันธ์อายีก็ด้วยตามมณีบาเนี่ยนักบีก็นักตาอีสวนเลยสวยอู้เนี่ยดูแลนักขันธ์อายีก็เมียนๆอยู่ซ้ํามาเมียนๆลิตีซ้ํามาจมารู้เหี่ยวย่าดาหมอละวาบีอ๋อปริตจ้วงญาဝင်มีหรอจ้วงญาဝင်เนี่ยก็ดูแลเปียวมาตัวนักบีมาจมารู้นักบีก็ရှင်โนลูกเมียโนเวเปียสเตชั่นนี่ป้อบาเด้หรอไหนก็ละตัวเย็นเลยสวยเลยพ่นมีตาบาเมจมารู้สิยောက်ออกลาแก่บา ဟာတော်လီသာနတ်ပြည်ကျောင်းညာမမပြီးသေးဘူးပြိတ္တိုင်ညာမနတ်ကနတ်သမီးကဒီဘက်နားနေတယ်သူဘုံမောင်းတော်ဓမ္မိကဥပဒနာရဲ့သူတို့ကနေပါလေကျမတို့ကထက်လီကမပါဝဲနဲ့အပေါ်ကနေရပါလေဟောတစီမိတစီမြင်းတဲ့မြင်းနဲ့နတ်မတွေနတ်သမီးတွေကြောင်းညာတွေဝင်တာဟိုနတ်ကအွန်လိုင်းဒီနတ်ကအွန်လိုင်းဆိုတော့ဓမ္မိကဥပဒနာကြီးစိတ်တွေတိုးလာပြီးတော့လေ ญาติเมียญาติเนี่ยอมลิตัวจะมาโหนาดิเนี่ยญีญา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 บาโชชอๆเนี่ยญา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 ตัวตะกาเนี่ยบะซักก็ลุกกระเนะด้วยลักกะนี่คายันปะไล่เนาะปีหน้าบุญนี่ตะบาเนี่ยตะบาลักกุอ่ะกูรอไม่ยอมล่ะอสาเนี่ยอาชีไม่โหเนี่ยห้วยไปตะกะไม่จริงลักบาวุสุนะฮะเออตะบาเนี่ยตะบาลักกุพี่แล้วหรอแกกูรอเปลี่ยนยะอ๋อตะบ้อบอกเนี่ยมะล่ะนานี้นี่เปลี่ยนเนาะสุนะกูรออารามณาเราตั้วจะสุนะกูรอดิเนี่ยอาลิ ချင်းနေကြည့်ပြီးတော့လက်ကုတ်လက်ကုတ်ပြီးထထထထပြန်သွားတာသာသမီးတွေကြည့်ပြီးစိတ်မကောင်းအမလီကြည်စံအာနာဘုံကောင်းလိုက်တာခိုးတော်ငါတို့ရဲ့အဖေမြတ်စွာဘုရားရဲ့တရားများနာကြရမယ်ဆိုရင်ပူတယ်လည်းမကြီးနာတယ်လည်းမကြီးကြိုက်တယ်လည်းမကြီးတဲ့ပျော်ရွှင်ရွှင်တဲ့အချိန်တိုင်းမှာနာတတ်တာအခုအဖေဒီဟာနီးရောက်သားမှာတတိတေလုတ်ကင်းသွားပြီးချင်းနေ သံဃာတော်ရှင်မြတ်တွေစိတ်ပါလက်ပါသရာထက်ထက်နဲ့ရုပ်ပတ်ပြီးနေတာတော့မှအဖေမာတရားနာခြင်းနဲ့စိတ်တွေကင်းသွားပါပေါ့လားဟိုမှာကသူနဲ့နတ်သမီးပဲတည်တယ်ဒီကသမီးတွေကကြားနိုင်မှမလားမကြားနိုင်တော့သမီးတွေသားတွေကစိတ်ထဲမကောင်းဖြစ်ပြီးတော့မျက်ရည်ကျနေမျက်ရည်ကျနေတဲ့အခါပြိဿရေဟောသံဃာတော်ရှင်မြတ်တွေလည်းပြန်သွားတော့တရားသာကလည်းညင်သွားပြီ နတ်ပြေချောတော့ကနတ်သမီးတွေနဲ့ကြောင်ညာအပြိုင်ဝင်လိုက်တာမောပြီးတော့သူတို့လည်းပဲခဏနားတဲ့အချိန်ဟုတ်လားတရင်ဝင်သွားတာဟုတ်လားခဏနားတဲ့အချိန်တော့အသက်နှစ်သန်လုံးတိတ်သွားတဲ့အခါဓမ္မိကဥပဒေရေလုံးလေးဖွင့်ကြည့်ဟဲ့အကူတော့အသံလေးညီသွားပါလားငါအသံကတော့ရှင်မြတ်နေဘယ်ရောက်ကုန်တော့ကြည်အဖေလုံးပြီးစောစောပဲအဖေပဲအာမနာရှာမလို့ဘုန်းကြီးနေသွားပြီးတော့တော်ကြပါတော့နားကြီးလာပြီးပြန်ကြပါတော့ဆို
ပြောဘူးလားဟုတ်ပါဘူးအဲတော့ရတယ်မျိုးသူတို့မျိုးဟုတ်လားပြောရင်လည်းသူပဲမပြောဘူးဆိုလည်းသူပဲဟုတ်လားအဲကြတော့လေ
ตาลิตมิเนี่ยบ่มีงาโดอภิโกบิวะเนี่ยสนาโหรบ่กูเปลี่ยนพี่ดอตะดีมะยะไหนดอเปลี่ยนบ่อภิเอซอโลกอภิกูไล่ပြောเด้ตาลุตมิโตจ้าเด้กูอภิบ่ပြောซออภิสิทธิ์ดิบ่ดูเมียนขึ้นนี่แลตะดีย่าติเจ็บเมียติเจ็บขึ้นนี่ล่ะบ่ไหวมิดออ๋อเพตะดีย่ามิอ๋อตาลุตมิโตอ่ะเทมมาดาโหเด้อภิเปล่าดาล่ะตันหาโรอาศีเมียติบ่เปล่าดาบ่ฮู้ ဟုတ်ကောင်းပါလိမ့်နတ်ပြေချောက်တက်ကနတ်သမီးတွေအဖေကိုသူ့နတ်ပြေလိုက်ပါငါနတ်ပြေလိုက်ပါနဲ့အတင်းခေါ်ကြောညာတွေဝင်ပြီးတော့နားတဲ့အသံတွေအတင်းညွှတ်နေတော့အဖေမောက်လွတ်တာဆိုတော့အကုန်လုံးသာသမီးတွေတယောက်ပြန်တာတယောက်ကြည့်သွားပြီတို့ဖေတော့မရတဲ့ကောက်သွားပြီဟုတ်လားအောင်မယ်လေးအဖေသီးကနေ့ဆယ်ထဲမှာအဖြစ်ဆိုးလိုက်တာဘယ်ကနတ်သမီးတွေနတ်သားတွေကပါလာရပြန်တာလေ အဖေဘေးမှာသာသာတော်ရှင်မြတ်တွေယူနေတာအဖေကိုယ်တိုင်ကြားတယ်သာတို့သမီးတို့ကိုယ်တိုင်မြင်တယ်ပြောတယ်စကားကိုလည်းမပြောဘူးလို့ဆိုရန်နဲ့မပြောတာတော့မှပြန်ပြီးတော့မပြန်မိတဲ့သာတို့သမီးတွေကငိုပြီးတော့ပြောနေတဲ့အခါအဖေကြီးကတော့သိနေဩငါသာသမီးတွေငါမယုံကြတော့ဘူးကဲကဲကဲမင်းတို့မယုံရင်ကွာတဲ့ဟောဒီမှာအဖေကိုပန်းကုန်းတစ်ပုံးလောက်ပြီးမင်းတို့ကဖြစ်မိမယ် နတ်ပြေချောက်ထပ်မှာဘယ်နတ်ပြေကိုသားတို့သပြီးတော့အကြိုက်ဆုံးလဲအကုန်လုံးသားသမီးဇနီးယောက်ကလည်းတရားတွေညံ့ညံ့တာတို့သိတာအဖေဖရာနောင်းတို့ဖရာနောင်းမေတို့တို့နေတဲ့တုသိတာနတ်ပြေအကြိုက်ဆုံးပေါ့ဟုတ်ပြီသားတို့သမီးတို့ကြိုက်တဲ့နတ်ပြေကိုအဖေသွားမယ်ရောက်ဟောဒီပန်းကုန်းလေးယူအိမ်ရှိကိုထွက်ပြီးတော့ပြင်လိုက်တုသိတာနတ်ပြေကလာတဲ့နေရထားမှာဒီပန်းလေးချိန်ပါစေလို့သားတို့ဩပြီးတော့သွားပြလို
ကျွန်တော်တို့ကလည်းနတ်ယထာမှာဟောဒီပန်းကုန်ချိန်ပါစေဆိုမြောက်တင်လိုက်တာပြိဿာကြီးနတ်ယထာကြီးကိုမမြင်ရပါနဲ့ကောင်းကင်ယံမှာပန်းကုန်တွေတွေ့လောင်းတွေ့လောင်းကြနေတော့မှာသာသမီတွေမှန်တတ်ပြီးအံ့ဩတော့ဩဇီစားငါတို့အဘေဒါနသီနဘာဝနာကောင်းမှုကုသိုလ်တွေဟာဖြင့်ဆံကျင်လိုက်တာအဘိမသိခင်ကာလကလေးကနတ်ကြီးမှာနတ်ဘိမှန်ပေါလို့နတ်သမီးတွေကတော့လူလို့နေရပါပေါ့လား သာသမီးတွေယုံမသွားဘူးလားအေးဒါကြောင့်တက်မြင်ပြီးသားစုတွေဒီခမည်းတော်မှာပြင်ရောက်ကိုယ့်အိမ်ကိုပေါ်ပြန်နားထောင်ကြည့်အောင်ပြန်နားခွင့်ခေါ်နေပါနားခွင့်လိုက်ပါဟမ်ဘုန်းကြီးနော်မင်္ဂလာမရှိရင်ပြောနေပြန်ဟမ်အဲ့တော့ပြည်သားကြီးကောင်းမှုတကယ်ပြည့်စုံနေတဲ့ပုဂ္ဂိုလ်အတွက်လက်ချမ်းသာဆိုဆုတောင်းစရာလိုသလားလိုပါဘူးကိုကသွားတာလားသူတို့လာခေါ်တာလား ตาคนน่ะบัสโบเลยลงเสียไม่รู้บีตาเลยช่องเสียไม่รู้ปริตัยอะไม่ลาก็ถ่ายไล่ตัวอยู่นี่หรอล่ะอีรอบปริตัยอภิญญีก็ปิดค้านไล่ไปโซเรก็โหอ่ะแหน่ท้าเลยเป็นปังโกเลยอ่ะโอเคงารู้อ๋อมีงารู้ยาไปโซปริตัยตั้นมองตัวไล่ตาอภิญญีก็ปาตัวไปตาตะมี้นี่ไอ้เนี้ยเปลี่ยนเวลาแล้วอภิญญีอ่ะอัตถิเกยค่ะปัสโอ้ยตัวไปตัดตะไปไม่เชื่ออยู่เราต้องไม่ตัวได้มั้งล่ะไอ้ตรงมาตาตะมี้นี่อ๋อจีซันงารู้เนี่ยอภิ ပရိသတ်သီးသွားပြီမဲ့ငိုစရာလိုသေးတယ်။ဟောရင်လူဘဝဒုက္ခနာကြီးကိုဆုံးဖန်လို့သွားရပြီမဲ့အဖေပြုလိုက်တဲ့ဒါနာသီလဘာဝနာကောင်းမှုတွေကနိဗ္ဗာန်ချမ်းသာကိုတဘဝတည်းနဲ့မရောက်ပဲမရောက်냐တော့လဲကောင်းမှုရဲ့စွမ်းအားတွေကနတ်ချမ်းသာတော့တန်းပြီးတော့ရောက်သွားပါလား။ဟောရင်လူဘဝမှာလည်းကောင်းမှုတွေပြည့်နိဗ္ဗာန်နဲ့လည်လာလိမ့်မယ်။ ကုသိုလ်ကံကုန်လို့ပရိသတ်လူဘဝပြောင်းရောင်းတိုင်းနဲ့ပါရမီဖြည့်လို့နိဗ္ဗာန်နဲ့နှီးလိမ့်မယ်တဲ့အဖေအတွက်ဝမ်းမြောက်ဝမ်းသာပီတိချရင်းနဲ့ကြံခဲ့ကြရပါပြီ။ဒါကြောင့်ဟောရင်လောကကြီးရဲ့ကပြန်ထွက်လို့သွားရမယ်ဆိုရင်သေဆုံးသွားတဲ့အဖေတွေအမိတွေကလည်းသာသမီတွေဝမ်းမြောက်အောင်ကောင်းမှုတွေအပြည့်နဲ့သေဆုံးဖို့ကြိုးစားသင့်ပါတယ်။ ကျန်ရခင်ရတဲ့သာသမီတွေကလည်းအဖေအမွေးကိုယူတဲ့အနေနဲ့မဟာဓမ္မိကဥပဒကကြီးရဲ့သာသမီတွေလိုပဲတဏှာသီလစာကပညာကြီးမြတ်စွာနဲ့ကျန်ရခင်ကြမယ်ဆိုရင်နဲ့အမြဲတမ်းဝမ်းမြောက်နိုင်တဲ့ဘဝတွေကိုရကြပါလိမ့်မယ်။ဒီတော့ဓမ္မိကကြီးနဲ့သာသုတိတာနတ်ပြပါသွားပြီ။တန်ဃာတော်အရှင်မြတ်ကြီးကလည်းအဲ့ဒီကြောင့်မှကြောင်းကြောင်း။ဒီတော့တန်ဃာတွေရတော့မြတ်စွာဘုရားကဟဲ့ချက်သားလို့ မာနမိကဥပဒရာကြီးတရားသိချာနာနိုင်ရလားမာနဝဗျာတပည့်တော်တို့လည်းသိချာရွတ်ပေးပါတယ်ဗျာသို့တော်လည်းပဲဒကာကြီးကသေဆုံးကဒီမှာနည်းနည်းလေးတရားမှကြောက်တော့ရတယ်ဗျာတပည့်တော်တို့တော်ကြပါတော့နာကျင်တဲ့ညီလာပါပြီတရားကြီးရက်ပါတော့ပြန်ကြပါတော့ဆိုလို့
ตะบี้รอโลเปี้ยงตาบาเนี่ยพะยาแกปริตัยตันนาฤาโหเปียวล่ะขอเหยอ๋อครับโตปริตัยก็เปียวมาล่ะเปียวเลยจ้ะบาเนี่ยงาบะเนซุเปียนโนมาหละไอ้เนาะยัสวาพะยาไอ้เนาะเอ๊ะฉิตาโหลมหาธรรมิกาอุปาทกายินนิสินนิสินบวรเรมาทานะเนี่ยเปียวทีละเนี่ยผู้เซียนอุจุซาโหลภาวนาเตียปัวเมียเนี่ยณีนาเกเรปุคคุยิဖြစ်ပါ रे မိမိရဲ့သာနာမှာဖြူစင်တဲ့အဲ့ဒီဒါနာသီလဘာဝနာကောင်းမှုခံနေကိုတွေ့ရတဲ့ပုဂ္ဂိုလ်ဒီဘဝကြီးထဲမှာချမ်းသာကိုတွေ့ပြီးတော့လည်းပဲပျော်ပျော်ကြီးနဲ့နေနိုင်သွားတယ်ဘဝသန္တာမှာလည်းချမ်းသာတဲ့ဘဝကိုရမှာတည်နေတဲ့အတွက်ကြောင့်ရေးရေးကြီးနဲ့တည်ရေးပါတယ်ကဲပြိဿရေးရေးတည်ဖို့ရောအရေးမကြီးဘူးအရေးကြီးတယ်ဟုတ်လား အဲ့ဒါကြောင့်သံဃာတော်အရှင်မြတ်တွေကိုမြတ်စွာဘုရားကမဟာဓမ္မိကဥပါဒကကိုအကြောင်းပြုပြီးတော့မှဒီကာရတရားခါတာကိုဟောတော်မူပါတယ်ဟုတ်လားဘေကဝေကာဣဒ္ဓမမေခါသရေဟံတော်များအုတ်ချစ်သားတော်ကတ္တဘုံကြောင့်ကောင်းမှုကုသိုလ်ကိုပြုပြီးသွားတဲ့မဟာဓမ္မိကဥပါဒကကြီးနေတူတဲ့ကုသိုလ်ကောင်းမှုရှင်မန္တမြတ်တို့သည် ဣဒ္ဓပြစ္ဆောဘံလောကဣလူဘဝမှာလည်းမောတ္တတိဝံမြောက်ဝံသာဖြစ်ရပါပေ။ပိသဓမ္မလောကနောက်ဘဝမှာလည်းမောတ္တတိဝံမြောက်ဝံသာဖြစ်ရပါပေ။သောဘုက္ခလောတို့ဒီဘဝနဲ့နောက်ဘဝအတွက်သိကြစွာဝံမြောက်ဝံသာဖြစ်ရတဲ့အဲဒီကောင်းမှုရှင်သည်အတ္တနောမိမိဝိသုဒ္ဓသာရှင်းစေခြင်းဖြင့်သော ကံတီလူဝမပြုလိုက်တဲ့ဒါနသီလဘာဝနာဆိုတဲ့ကောင်းမှုကုသိုလ်ကံတွေကိုထိတဝါတွေးလိုက်တိုင်းတွေးလိုက်တိုင်းမှာတွေ့မြင်ရတဲ့အတွက်ကြောင့်မောတ္တတိဝံမြောက်ဝံသာဖြစ်ရပါပေ။ပမောတ္တတိအတုတော်ကြာကြာတကယ့်ကိုဝံမြောက်ဝံသာဖြစ်ရပါပေ။ဣတိသောဘဂဝါဘုဒ္ဓချုပ်ပါသခင်ဖျားရှင်ဘုရောမြတ်ကြီးသည် မဟာဓမ္မိကဥပါသကမဟာဓမ္မိကဥပါသကအမည်ရပါတဲ့ဥပါသကကြီးကိုအာရဘအကြောင်းပြု၍ကထေတိကရုဏာရှင်သွားမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါပြီတည်း ပရိသေတကယ်ဝမ်းမြောက်နေအောင်ဒါနသီလဘာဝနာကောင်းမှုစွာပြုလိုက်တဲ့အတွက်ကြောင့်အဖြေရောသာသမီတွေရောတမိသားစုလုံးမဖြစ်သွားနဲ့တကယ်ဝမ်းမြောက်သွားကြရပြီတဲ့ဝမ်းနေခြင်းဆိုတာနောက်ကပါသေးရဲ့လားပါပါတော့ဘူးဒါကြောင့်အာလောကဒုက္ခရမမောင်းသူတော်ကောင်းနေဝမ်းသာခြင်းအတုဖြစ်တဲ့လောကီလူမှုဘဝတွေကနေပြီးတော့ ဝါသာရင်အစစ်မှန်ဖြစ်တဲ့ဒါနသီလဘာဝနာကောင်းမှုကိုတုံးကျက်ကြီးအောင်ကြိုးစားပြုနိုင်၍ဒီဘဝမှာလည်းဝမ်းမြောက်နိုင်ကြပါစေဘဝသံသရာမှာလည်းပဲတကယ်ဝမ်းမြောက်နိုင်ကြပါစေလို့ဆန္ဒချွေရင်းတဲ့ဒီလောက်ဆိုခြင်းနဲ့ပါနော်ဒေသေတံသုဒ္ဓဗုဒ္ဓေနသူနေတံဝါဓမ္မဒေသနာ အဘိနန္ဒနာစေတေနသာဓုသာဓုတိပါဒထာသာရဝတ္တယနလာရပါတဲ့မြာရကမပေါင်းသူတော်ကောင်းတို့တုံမီသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓတို့အဖျားများကိုပြီးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏ တန်ဒီကံအထာလုံးမဟာဒီသီတံတသင့်ခံလာဟောကြားအပ်သောဣမံဓမ္မဒေသနာဒါနကောင်းမှုတစ်ခုလေးပြုပြီးတော့ကျင့်တဲ့လေလို့ကျင့်တဲ့လို့နေမှာဆိုတဲ့အတွက်ကြောင့်သီလဘာဝနာသုံးပြန်ကြီးအောင်ပြုနိုင်ပေါ်ရန်အတွက်တကယ်ဝမ်းမြောက်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပေါ်ရန်ဤသာဟောကြားတဲ့ဤတရားဒေသနာတော်မြတ်ကို သူနေတဝါကောင်းစွာယုတ်တည်နာကြကြကုန်ပြီဖြစ်၍အဘိနန္ဒနာစေတနာလွန်နှစ်သန်ဆွေလံဝံမြောက်ဝံသာပိတိဖြာကြကုန်လျက်အဘိနန္ဒနာစေတနာဟောဒီဘုရောသူတုံးစံကဘယ်လိုများမှပြတ်ပါလိမ့်မယ်လေ။နောက်ကြမလာနောက်ကြမှာဟောလို့ငါတို့ကအလိုက်စီစီနဲ့တနာရီနောက်တနာရီကြော်ကြော်လေးဟောပြီးတော့ပြန်လိမ့်မယ်လို့ထင်နေတာ အောင်မလေးသူတို့သာအတိုင်းပဲတနာရီကတော့မလျှော်ဘူးရောင်စေးပါပဲ
ကိုယ်တော်ကြီးရေမောမမောနိုင်မယ်ဟောမယ်ဟောနိုင်တယ်လို့ယင်းထဲမှာကြည်ခဲပြီးတော့ကရုဏာလိုလိုဒေါသလိုလိုနဲ့မကြည်နဲ့တဲ့အတန်နေနဲ့မြပြောလို့နေကြမယ်ဆိုရင်ပရိသတ်ကြီးအပြစ်တော်တင်မဲ့ဆိုရင်လည်းဒီကိုယ်တော်ကကြည်ကြည်နဲ့နဲ့နဲ့ခံယူသွားပါမယ်တို့ပရိသတ်ကလည်းပဲဒီကနေ့ပြန်လို့တွေးကြည့်ကြပါဦးမန္တပန်ဒီနေရာမှာဘာမွေးမှမရှိတဲ့အတွက်ကြောင့်ဒီကနေ့ကတော့နောက်ဆုံးပဲအိနေလွယ်ဆိုတဲ့အတိုင်းပဲအညောင်းတွေအကုန်ယူအကိုက်တွေအကုန်ယူအခဲတွေအကုန်ယူလို့ပြန်ကြပါအိညာရောက်ရင်ချမ်းချမ်းသာသာအိနိုင်ရင်မနှပ်ပံပျောက်သွားလို့ကျင်းနေပါလိမ့်မယ်မနှပ်ပံညောင်းစရာရှိသေးလားရှိပါဘူးအိနာရောက်ဟောရီကိုတော့အညောင်းတွေလည်းပြီးတယ်အကောင်းတွေလည်းပြီးတယ်လို့နှစ်ခုပြီးလိုက်တာလေးကိုပြန်လာတွေ့ကြီးကြီးလေးလေးဝမ်းမြောက်တဲ့စိတ်ထားလေးနဲ့သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုပါတထသုံးရင်သုံးဝနှုံမြတ်ဆာ၍ကောင်းစွာမသွေကျူးရင်လာ